ဟိုပါဘောเนาะတက္ကက် credit movie အဝပေါ့เนาะအဲ့မှာကျွန်တော်တို့ကဟိုဟာကျွန်တော်တို့ဒီဒီကားကိုတွားရောက်ပြီးတော့ရှင်ပြနေတဲ့အချိန်မှာကျွန်တော်တို့က the best actor ဆုပေါ့เนาะကျွန်တော်အနေနဲ့ဒါ the best actor ဆုကိုကျွန်တော်ဒီမဟုတ်ရရုပ်ရှင်ရုံနဲ့ဒါရထားတယ်ပေါ့เนาะနောက်တစ်ခုက director ဆုတွေပါတယ်အတန်မိုင်းဆိုင်ရာဆုတွေပါတယ်အဲနောက်ပြီးတော့ဒီ horror film ဆုတွေပါတယ်ပေါ့เนาะအဲဒီကားကတော့ဟိုရှင်းဆုံးပြောရင်တော့ဆု၄ခုကျွန်တော်တို့ဒါဝင်ထားတဲ့ဇာကားတကားဖြစ်တယ်ကျွန်တော်ကိုချက်ပေါက်ကနေပြီးတော့ဒါရိုက်တာကနေဒါပို့ပေးလိုက်တယ်ပေါ့နော်အဲစု၄ခုပါတယ်ပေါ့နော်အဲဒီ credit စု၄ခုမှာကျွန်တော်တို့ဟိုဟာ the best actor စုကိုအရင်မပို့ဘဲနဲ့သူကတခြား audio စုတွေပြီးတော့မှတခြားကြည့်တော့မှတခြားပြန်ကြည့်တော့မှဟာဒီကားထဲမှာ the best actor စုကကျွန်တော်ရတာလားဆိုအေးဟုတ်တယ်တဲ့ဆိုတော့အဲ့မှာဝမ်းသာပါတယ်ပေါ့နော်ဝမ်းသာပါတယ်ဆိုတော့သူကဒါပေမဲ့လည်းကျွန်တော်တို့ဟိုဘယ်လိုပြောရမလဲဒီစုကိုသွားရောက်ပြီးတော့ကျွန်တော်တို့ဟိုယူဖို့ဆိုတာကျွန်တော်တို့ဒီစက်တင်ဘာနဝင်ဘာလောက်မှာကျွန်တော်တို့ဆိုတော့ဒီနေ့လိုလိုသေးရပေါ့နော်ကျွန်တော်တို့သွားဖြစ်အောင်တော့ကျွန်တော်တို့စူးစမ်းမယ်ပေါ့ကျွန်တော်ပြည်သက်ကိုပြောချင်တာဒီကားလေးကျွန်တော်ပို့ရမှာအမှတ်တရများစွာလည်းရှိခဲ့တယ်လို့အခုလိုမျိုးနိုင်ငံတကာပေးတဲ့ပေါ့နော် the best actor စုကိုဟိုဒီကားဒီမဟုတ်ရရုပ်ရှင်ကိုဇာကားနဲ့ကျွန်တော်ပထမဦးဆုံးရတဲ့အတွက်အဲဟိုကျွန်တော်ရဲ့ပြည်သက်ကိုလည်းအဲပြောစေခြင်းနဲ့နောက်တစ်ခုကကြတော့ဒီကားလေးကိုဒီကားလေးကိုလာရောက်ကြည့်ရှုတဲ့အချိန်မှာလည်းအဲကျွန်တော်တို့ရဲ့တရားဆောင်မှုတွေကျွန်တော်တို့ရဲ့စူးစမ်းအားထုတ်မှုတွေကိုမြင်ရမှာဖြစ်ပါတယ်လို့ပြောချင်ပါတယ်ခင်ဗျ။ဟိုကဘောချင်းရှင်ရုံးလဲမှာမီးရောင်လားမသိ။ကျွန်တော်တို့အားလုံးသိတဲ့အတိုင်းပေါ့နော်ဒီဇကားကကျွန်တော်တို့ဒါဟိုအရှိမှာလဲအဲဒါမင်းသွေးနဲ့အတူတူပေါ့နော်ကျွန်တော်ရိုက်ခဲ့တဲ့ဇာကအဲတခါယုံတည်နေတော့ပြီးအခုဒါဒုတိယအကြိမ်2019မှာဒါဟင်းဒီပါဝင်တဲ့ဇာကလေးတခုမှမရရဒါယုံတည်ခွင့်ရတဲ့ဇာကလေးလည်းဖြစ်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဘဝအတွက်ကောမမေ့နိုင်ဘယ်တော့မှပရိသတ်အတွက်ကောဘယ်တော့မှမမေ့နိုင်တဲ့အမှတ်တရတခုလည်းဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ဗျာကျွန်တော်တို့ဒီ movie ရုပ်ရှင်ရုံ dub cinema ဆိုတဲ့ရုပ်ရှင်ဇာကကကျွန်တော်တို့ April 25ရက်နေ့မှာယုံတည်ပြသတော့မှာဖြစ်ပါတယ်ခင်ဗျာဒီကားလေးကိုအားလုံးသိတဲ့အချိန်ပဲကျွန်တော်တို့ဒီအကျိုးစားထားကြရတယ်ဒီကားရဲ့နောက်မှာ pre production post production ကိုလည်းကျွန်တော်တို့လိုချင်တဲ့ quality ရအောင်အတတ်နိုင်ဆုံးကြိုးစားအားထုတ်ထားတဲ့ကားလေးလည်းဖြစ်ပါတယ်အဲ director အစ်တတယောက်ပြည်စုံပြည့်စုံတဲ့ director အစ်တတယောက်ကနေပြီးတော့ရိုက်ထားပြီးတော့သူ့ရဲ့ကြိုးစားအားထုတ်မှုတွေကျွန်တော်တို့ဟိုနဲ့ပူးပေါင်းပြီးတော့ပေါ့နော်ကျွန်တော်တို့ဒီပရိသတ်တွေဒီကြောက်လန့်ထိုင်ယုံခြင်းကျွန်တော်တို့ဒီ horror ရသားကိုအပြည့်အဝခံစားနိုင်အောင်အတွက်ကျွန်တော်တို့အများကြီးလဲစူးစမ်းထားတဲ့ကားလေးလည်းဖြစ်ပါတယ်။ဒါကြောင့်မလို့25ရက်နေ့ April 25ရက်နေ့ယုံတင်တဲ့အချိန်ကျရင်ဒီကားလေးကိုလာရောက်အားပေးဖို့အတွက်ပရိသတ်ကြီးကိုဖိတ်ခေါ်ပါရခင်ဗျ။